Alo mấy mình là ba, chỉ nói đi niệm nhau về bị mấy tiếng anh sao đó, ấy tiếng anh sao lại cứ bị bảo đấy, thế ra cho nó ấy mà nó muốn nào bọn nó bông sang đi gì đó đấy, xin ye miu mi ye quay anh shit đi, bọn nó, cái đó đi mà cô ye sai mà bọn nó miu mi đi, PCC này gì bọn, cho nó rồi mà, nó muốn nào trả lại được nên về bọn nó, cô sai mà shit đó PC đi gì đó bọn. Chỉ để mà có bảo như one time đi sửa lại one time quật đi one time đi tiêu qua được one time đi còn nó mới xí được one time đi xem mi được one time đi rồi ta đi formula lên này tôi mi rồi xả luôn nhau cái đó cho đi mà bây mà rồi PC đi bộ cái đó cho PC này mới gì mấy em cho nó lên ní này về product về gì lại mà nó product one so video cho see search lại phải không mà đi nhỏ đi PC à bộ product for bộ đi PC à câu này bọn nó đòn delete này lại ai lấy câu này bộ ai lấy câu này nào là lấy câu này bộ nằm ai này rồi lao về bọn nó đã câu này PC để xin về rồi quay anh shit đi bộ đi bộ ra lấy bọn nhỏ rồi formula lên này sao phải mà nó cái đó formula lên thì mà gì à mấy chân nào đều cho nó copy cú chạm cái đó đúng như mà rồi is plan đi rồi init rồi nó is plan cái lối là bọn nó cho mà is plan T2 mấy lại đã T2 của cái lối là bọn plan lối là bọn nó ở bên nhau anh đã khâu trả lại pause mới lôi bọn nó lôi message rồi mà lo sửa trả true bia nó thì đại lên, rồi chúng nó quay anh shit đi, gì mà phía được trong mỗi chúng nó init rồi mà ở formula bia mà function two, gì mà chúng nó init gì mà, ở vì cái sản năng mà chả nó, vì chúng nó có mà làm value true mà chúng nó quay anh shit đi rồi gì mà, rồi sau đó phía được trong mỗi tập cái câu khám quay anh shit đi. Lúc này cái question mà số yên quay anh shit đi luôn bia bê bộ thì đánh liều ở bên đó cái lúc value form mà rồi chúng nó quay anh shit đi nhưng mà rồi cái lúc mình lúc số yên ba bia mà nó ba mà bia chỉ cho nó về con nó cứ về khai in quyền big and đã khâu là ở vì nhưng mà product one mà tôi âm nhớ mi shit này tôi cho một ba bia áo cái để cho nó xoay trả gì mấy ở bên đó mà quay anh shit đi cho nên là nhau search chứ lúc đó có điều được quay anh shit đi biểu nhưng mà nhau điမျိုးmì à product one công ngoài bộ đi PC bỏ bên đó vào rồi nó khéo đến cứ công ngoài bộ đào này lại quay anh shit đi đèn trơn ai này sẽ lại mấy quay anh shit đi nó đây đi bà rồi formula biến chỉ nhau function two bộ nó ok thì mà formula ba mà nó is with plan T2 thì đây này gì bị rồi cho nó xả mày nó là rồi nhé function 2 này lại nó mà nó quay anh shit số đẹp PC câu này đẹp PC rồi quay anh shit luôn biểu thế đó ý is planရဲ့တွေ့ပြီးတော့ကျွန်တော်ဒီဟာလေးကိုမျှဝေပေးတာပါအားလုံးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာတော့ Excel သင်ခန်းစာလေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာနမူနာအနေနဲ့ကြားတော့မတော့ရေးထားပါတော့နော်ကြားမှဆိုကျွန်တော်အောင်နာမည်ရေးထားတယ်မဆိုလည်းနာမည်ရေးထားတယ်နော်ဒီလိုတွေပေါ့နော်ဒီလိုတွေကြားတယ်မတွေရေးထားတဲ့အခါမှာရှေ့မှာကျွန်တော်ဦးတို့ထည့်ခြင်းနဲ့မောင်တို့ထည့်ခြင်းနဲ့ပေါ့နော်မင်္ဂလိဆိုလည်းကျွန်တော်မတို့ထည့်ခြင်းနဲ့ဒေါ်တို့ထည့်ခြင်းနဲ့ပေါ့ဒီလိုဆိုတချို့ကနာမည်တွေရေးသွားတယ်ဦးတွေဒေါ်တွေကြံခဲ့တယ်ပေါ့နော်အဲ့လိုကြံတဲ့အခါမှာကျွန်တော်တို့ဒီမှာ format ရိုက်ပြီးတော့တစ်ခါထည့်လို့ရဆိုတဲ့အကြောင်းပါအဲ့တော့ကျွန်တော်လက်တွေ့လောက်ဆောင်ကြည့်လိုက်ပါနော်ကျွန်တော်ဒီမှာရှေ့မှာကျွန်တော်ဥတွေတက်မယ်ပေါ့အောင်ဆိုဥအောင်ဖြစ်မယ်ချစ်မောင်ဆိုဥချစ်မောင်ဖြစ်မယ်ပေါ့နော်တစ်ခါတည်းကျွန်တော်တို့ like ထည့်နေကြနေမယ်နော်အဲ့တော့တစ်ခါတည်း format တက်ကို format ရိုက်ပြီးတော့ထည့်လိုက်တဲ့အခါမှာမြန်တယ်ပေါ့အဲ့တော့ဒါထည့်မဲ့ကျွန်တော်အားလုံး select ပေးလိုက်မယ်နော်
select ပေးမယ်ကျွန်တော်ဘယ်တဲ့သွားမလဲဆိုဒီမှာ format cell ပေါက်တယ်အဲ့တော့ number format cell ပေါက်ဒီကဝင်လဲရပါတယ် control 1နှိပ်လဲရနော်ဒီကနေဝင်လဲရအတူတူပါပဲဒါတွေကဟိုကျွန်တော်တရားဝင်လိုက်အဲ့တော့ tag ကိုရှာမယ်နော်စာသားဟုတ်ပြီ custom ကိုရွေးလိုက်မယ်နားလေးမှာပေါ့ကျွန်တော်ထဲမဲ့ဟာလေးပေါ့တပည့်ကုတ်ခံလိုက်မယ်နော်အရင်ဆုံးတပည့်ကုတ်ပြီးတော့ကျွန်တော်ထည့်ချင်တဲ့စလုံးပေါ့ဥပမာကျွန်တော်ဥဝဲထည့်ချင်တယ်ဆိုဥရေးလိုက်ပြီးရင်တပည့်ကုတ်နဲ့ပြန်ပိတ်မယ်နော်ဟုတ်ပြီတိုင်းလေးပါပြီးရင်ကျွန်တော် okay နှိပ်ပြရအောင်ဟော okay နှိပ်ရင်ဘာဖြစ်လဲဆိုတော့အောင်ဆိုဥအောင်ဖြစ်ပါနောက်တစ်ယောက်တကယ်လို့ထပ်တူးလိုက်ကြော်ရေးလိုက်မယ်နော်ကြော်ဆိုအန်တာခောက်လိုက်ဥကြော်ဖြစ်သွားနောက်တစ်ယောက်တန်းစော်ရေးလိုက်အန်တာခောက်လိုက်ဟောဥတန်းစော်ဒီလိုဖြစ်သွားအောင်နော်ဟုတ်ပြီအဲ့ဆို main ကလေးကျွန်တော်တို့ပြန်ပြီးတော့လုပ်ကြည့်မယ်နော် main ကလေး select ပေးမယ်ဒီ number ရဲ့ format cell box ဒီ text စာသားတဲ့သွား custom သွားမယ်အဲ့ဒီ s ရှေ့လေးမှာပေါ့ထုံးစံတိုင်းမှာတပည့်ကိုလေးခံလိုက်မယ်ကိုထားရင်တော့ဥမာ door ဆိုလဲ door ပေါ့မဆိုလဲမပေါ့ဒီမှာတော့ door ပဲထားလိုက်မယ်နော်ဒီမှာပေါ့door ပဲရေးလိုက်မယ်ဟုတ်ပြီတိုင်းလေးပေါ့တပည့်ကိုနှစ်ခုကြားမှာရေးမယ်ပြီးနောက်မှာ s ပြီး okay ပေးလိုက်မယ်နော်ဒါလေးကိုကြည့်ထားပေါ့ okay ပေးလိုက်မယ်ဟောဒါဆို door တွေဖြစ်လိုက်နော်နောက်တစ်ခုကျွန်တော်လင်းထည့်လင်းအန်တာခေါက်ဒေါ်လင်းဖြစ်သွားပါနော်ခင်နန်းထည့်ဘယ်တော့ဒေါ်ခင်နန်းလိုလေးပါဒါကျွန်တော်တို့တချို့ကစာရရေးတော့အရှိမဥရီတော်ကြီးကြံခဲ့ကျွန်တော်တို့ဒီကျွန်တော် format cell box ကနေတက်ကိုသွားမယ်ဒီ custom မှာပေါ့ဒါမျိုးလေးမှာကျွန်တော်တို့ format ရိုက်ပြီးလိုက်ရင်ဒါအဆင်ပြေသွားပါနော်ဥရီတော်တွေမတွေရှေ့ဟာလေးအကုန်ထည့်လို့ရတာပေါ့โอเคဒါအားလုံးအဆင်ပြေပါစေနော်အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာတော့ Excel ကိုစတင်လေ့လာသူတွေအတွက်ပေါ့နော်ဖြစ်တဲ့ error လေးတွေကိုကျွန်တော်ရှင်းပြပါမယ်ဟုတ်ပြီ Excel ကိုစတင်လေ့လာတဲ့သူတွေပါနော်ဆရာကြီးတွေအတွက်တော့မဟုတ်ပါဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ပထမဆုံးကျွန်တော်ပြောပြမှာကset record ထဲမှာစာနယ်ကြောင်းကိုဘယ်လိုရိုက်မလဲပေါ့နော်ပုံမှန်အမြင်ရိုက်ရင်တော့ကျွန်တော်တို့ကရိုက်ပြီးညအရာခောက်လိုက်အောက်တစ်ခွက်ရောက်သွားနော်ဟုတ်ပြီအဲ့တော့ set record တွေကိုစာနယ်ကြောင်းဖြစ်အောင်ဘယ်လိုရိုက်မလဲဆိုတော့ကျွန်တော်ပြမယ်ဟုတ်ပြီနော်ဒါနဲ့ရိုက်လိုက်မယ်ကြည့်လို့ဒီမှာပေါ့on computer set record တွေမှာဖြစ်နေအဲ့တော့ကျွန်တော်တို့ computer အောက်ထားရင်းနေပေါ့အဲ့လိုနေမျိုးပါဆိုကျွန်တော်တို့ဒီမှာပါ red text ဆိုရှိရနော်ဒီမှာဒါလေးကိုနှိပ်ပေးလိုက်ကျွန်တော် red text ဆိုရင်set record တွေမှာစာနယ်ကြောင်းရိုက်ပါနော်ဒါတနည်းပေါ့နော်ဟုတ်ပြီအဲ့တော့နောက်တနည်းသွားမယ်အောင်လေရေးပြီးကျွန်တော်တို့ enter မခောက်ပါနဲ့เนาะဒီ order ရဲ့ enter ရဲ့ခောက်ပါ order လေးကိုဖိပြီးတော့ enter လေးကိုခောက်လိုက်မယ်ကျန်တဲ့ဟာလေးဆက်သွားမယ်เนาะဒါဆိုရင်ကျွန်တော်တို့ set record မှာစာနယ်ကြောင်းဖြစ်သွားပြီပေါ့เนาะပထမဆုံး red text ကိုနှိပ်လဲရပါတယ် order လေးကိုဖိပြီး enter ခောက်မယ်ဆိုလဲအောက်ကစာတွေကိုဆက်ရေးလို့ရပါတယ်เนาะနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဖုန်းနံပါတ်တွေရေးတဲ့အခါမှာပေါ့ဥပမာ39ပါညာတရကာပေါ့ရေးလိုက်တဲ့အခါမှာကျွန်တော်တို့က39တွေပြောက်သွားရနော်ဒီပြဿနာလေးတွေကျွန်တော်တို့ရှင်းပေးမယ်ပေါ့အဲ့တော့ပထမဆုံးကျွန်တော်တို့ရေးမဲ့အကွက်တွေပေါ့ဥပမာဘယ်အကွက် select ပေးလိုက်ရပါနော်လောဆယ်ဒီမှာတစ်ကွက်လောက်ပဲပြဟုတ်ပြီကျွန်တော်တို့ပုံမှန်တိုင်းရေး39ပါညာတရကာရိုက်လိုက် enter ခောက်39ပြောက်တယ်နော်အဲ့တော့မပြောက်အောင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဒီမှာဒီကွက်လုံးဒီထဲမှာအကုန်ထည့်ရင်အကုန်လုံးကို column တစ်ခုလုံးကို select ပေးလိုက်ပေါ့အဲ number တွေဝင်လိုက်မယ်နော်ဒီ format cell box ခေါ်လိုက်ပြီးရင်ကျွန်တော်တို့ number ကိုသွားမယ် number တွေကနေ custom ကိုသွားမယ်ပေါ့ဒီ type ဆိုတဲ့နေရာမှာကျွန်တော်တို့ phone number ဆိုတော့စစ်တလုံးပေါ့နော်စစ်တလုံးဆိုတော့0စစ်တလုံးရိုက်ထည့်လိုက်ပေါ့
1 2 3 4 5 6 9 10 11တိုင်းလေးပေါ့နော်တကယ်လို့3ညနဲ့ပတ်သက်ပြီးတော့ရေးရမှာ3လုံးဆိုလဲ3လုံးရိုက်တယ်4လုံးဆိုလဲ4လုံးရိုက်တယ်ပေါ့နော်ဒီသဘောတရားပါအဲ့တော့7လုံးရိုက်တယ်တော့ okay နေတယ်အဲ့တော့ဂျန်နဲ့ရေးကြည့်မယ်3ညကို4နှစ်3ည3ည4 4 9 9 6တော့အဲ့ဒါခေါက်ကြည့်လိုက်မယ်ဟော3ညမပြောက်တော့နောက်ထပ်3ညကို4နှစ်3ည3ည4 4 9 8 8ဟောနော်ဒါ3ညမပြောက်တော့ဒါတော့ exam မှာဖြစ်တတ်တဲ့ပြဿနာလေးပါ0ရေးမရတာရှေ့မှာ3ညထည့်မရတာနော်တချို့ကတော့ရေးပြီးညွန်တို့ဟိုပြောင်းနော် test တွေကလေးပြောင်းပါတယ် general ကနေဒါကတော့တိတ်တော့အဆင်မပြေပါဘူးအဲဒီစာသားလေးကိုပြောင်းလိုက်တယ် number မဟုတ်ပဲစာသားပြောင်းလိုက်လေရပါအဲ့မဲ့ပုံမှန်တိုင်း number ပဲသွားမယ်ဆိုညတို့ဒီက format server ကိုခေါ်ပြီးတော့ format ချတာအကောင်းဆုံးပါဒီနေ့စနစ်က okay နောက်တစ်ခုဒီမှာပေါ့ဒီပုံစံလေးတွေဖြတ်မြင်းလေးတွေပေါ့ exam မှာဖြတ်မြင်းလေးဘယ်လိုဆွဲလဲဟုတ်ပြီအဲ့ဒါဆွဲဖို့လည်းမခက်ပါဘူးเนาะညတို့မှာ select ပေးထားလိုက်ဆွဲမဲ့ပေါက်လေးကိုပေါ့ဆွဲမဲ့ဆဲကွက်လေးကိုညတို့ select ပေးထားလိုက်ပြီးဒီ format server တွေဝင်မယ်အဲဒီမှာတော့ border ခန်းမှာပေါ့ border လေးဝင်မယ် outline ဆိုတော့အပြင်မြင်းလေးတွေပေါ့เนาะဒီနေရာလေးမှာပါကိုကဟိုဘက်တန်းချင်းဒီမှာ preview ဒီဘက်ပေါ့เนาะကြည့်လို့အဲ့ဘက်မဟုတ်ဒီဘက်ဆိုလဲဒီဘက်ပေါ့เนาะအဆင်ပြေလို့တန်းလို့ရပါတယ်ပြီး okay ပေးလိုက်ပါเนาะဒီမှာဖြတ်မြင်းလေးရ exam မှာဖြစ်တတ်တဲ့ error လေးပါเนาะစတင်လေ့လာတွေ့အတွက်ပါเนาะ okay ဒါဆိုအားလုံးအဆင်ပြေမယ်လို့ထင်ပါတယ်